ဟလိုအားလုံးပဲမင်္ဂလာပါရှင်ဒီနေ့ဗီဒီယိုလေးမှာ guide ရွှေဓာလေးတွေထိုးတဲ့အခါမှာយူးយူးရှိရှိမထိုးချင်တဲ့သူလေးတွေအတွက်ပေါ့နော်យူးយူးရှိရှိမထိုးချင်ဘဲနဲ့အကြွံလေးတွေဖြောချင်တဲ့သူလေးတွေအတွက်အကြွံဖြောတဲ့နည်းကိုပြပြပေးမှာဖြစ်ပါတယ်ရှင်အညီရှောင်းကိုကျမတို့ကဖုန်မီစပ်ထိုးရပါမယ်ကျမကဖုန်မီကိုအခု၂၀ထိုးပါမယ်နော် มีအခု၂0ထိုးလို့ပြီးသွားပြီရှင်။ပထမဆုံးကတိန်တို့ထိုးနီးနဲ့အရင်စထိုးရပါမယ်เนาะ။တိန်တို့ထိုးနီးနဲ့ထိုးတော့မယ်ရှင်။ပထမတက်ကွင်းကိုကြော်ပြီးတော့ဒုတိယနေရာမှာစထိုးရပါမယ်။တိန်တို့ထိုးနီးကချီကိုအမှမရိပ်ဆက်မလို့ဘူးเนาะ။ရိပ်ဆက်မလို့ဘူး။ဒီဖုန်မိထဲအနေချီကိုရွှဲယူလာမယ်။ဒီလိုနှကွင်းဖြစ်တဲ့အခါမှာနှကွင်းစလုံးကိုထုတ်ရပါမယ်เนาะ။ ဒီလိုလေးပါနော်ဒီလိုတင်တို့ထုံးကြီးနဲ့အဆုံးထိထိုးသွားရပါမယ်နော် ရှုံထီးထိုးလို့ပြီးသွားပြီရှင်။တို့တတန်းကတင်ရှီထိုးနည်းနဲ့ထိုးရမှာဖြစ်တဲ့အတော့ဖုမီ၃ခုထိုးပြီးလေ့ရပါမယ်เนาะ။ဖုမီ၃ခုထိုးပြီးသွားလို့ရှင်။တင်တို့အတင်ရှီထိုးတဲ့နေရာမှာဖုမီတစ်ခုလုံးယူရပါမယ်เนาะ။ဒီအော့ဖက်ကနေထိုးရပါမယ်။တင်ရှီထိုးနည်းလေးကတော့ချီ ချီကိုအမရင်မဲ့ပြီးတော့ဒီဖုမီထဲအနေချီကိုရွှဲယူလာမယ်ဖုမီအကွင်း၃ကွင်းဖြစ်တဲ့အကောင်မှာပထမဆုံး၄ကွင်းကိုအရင်ထုတ်မယ်ပြီးတော့ဂျန်တဲ့၄ကွင်းကိုထုတ်မယ်ဒီလိုလေးပါနော်အမရင်မဲ့ဒီဖုမီအနေချီကိုရွှဲယူလာမယ်၄ကွင်းကိုအရင်ထုတ်မယ်ဂျန်၄ကွင်းကိုထုတ်မယ် ဒီလိုတင်ရှီထိုးနီးလေးနဲ့အရှုံးထိထိုးသွားရပါမယ်เนาะโอเคညီမတို့ဒီမှာအရှုံးရွတ်တော့မယ်เนาะအရှုံးလေးကိုရွတ်ပြရှူရင်တော့ဒုတိယနေရာဒုတိယဒုတိယနေရာကတင်ရှီထိုးနီးနဲ့ထိုးပြရှူရင်သုံးသုံးခုညွတ်မှာကခဏကထိုးလို့တင်ဒူထိုးနီးနဲ့ထိုးရပါမယ်เนาะ တင်ဒိုထోနီထိုးဘွအ드ဖုန်မီတစ်ချက်ထိုးမယ်ပြီးတော့လက်မယ်တင်ဒိုထోနီကအမှရေးဆရာမလို့ဘူးဖုန်မီကနေချီကူွှဲယူလာမယ်နှကွင်းဖြစ်တဲ့အကောင်မှာနှကွင်းစလုံးထိုးပါမယ်နော် ဒီလိုလေးပါเนาะဒီနေရာမှာအကျုံစပ်ဖို့မှာဖြစ်တဲ့အတွန်းအကျုံစပ်ဖို့ရင်ဟိုတင်ချီထူနီလေးနဲ့ထိုးရမှာပါเนาะခဏတုန်းကဒီဖုမီနှစ်ခုကိုကတင်တို့ထူနီနဲ့ထိုးပြီးပြီဆိုရင်ဒါဒီနေရာရော့တဲ့အခါမှာချီကိုအမှန်ရိပ်မြဲပြီးတော့ဒီနံပါတ်3နေရာမှာပေါ့เนาะဒီ3နေရာတင်ချီရဲ့တက်တက် ရှင်ရှင်အော်တတဲကတင်ဒိုကိုထိုးရပါမယ်เนาะဒီလိုလေးပါဒီအော်ကိုယူရပါမယ်ရှိရှိလေးရွှဲတင်ပြီးเนาะဒီလိုဒုံခွဖြစ်တဲ့ခါမှာလက်ကွင်းကိုအရင်ထုတ်မယ်ပြီးတော့ကျလက်ကွင်းကိုထုတ်ပါမယ်เนาะဒီနာမကကျမတို့က၃ညမှာ ဖုံမီဖုံမီတုံးနေရာကဒီဒီအကျုံးလေးနေရာယူထားတဲ့အဲ့အတွက်ဒီနေရာမှာဒိန်တို့ဒိန်တို့ထိုးရမလို့တော့ဦးနော်ဒီတကွင်းကိုကြော်ပြီးတော့ဒီသူရဲ့ကတ်လက်ကွင်းကရဲ့ကွင်းမှာဒိန်တို့ထိုးနီးနဲ့ထိုးရပါမယ် ကျမကအတိန်တူလေးချက်ထိုးပြီးမှဒီလိုအကျုံလေးလှုပ်တယ်เนาะဒါကကိုလိုချင်တဲ့အစက်အစဲပေါမှုပြီးတော့ကိုလှုပ်လို့ရတယ်เนาะဒီလိုလေးချက်ထိုးပြီးရင်ငါးချက်မြှော့တဲ့နေရာမှာခြေကိုအမှန်ရိပ်မယ်ပြီးတော့ဒီငါးချက်မြှော့ရဲ့အော်တတဲ့နေရာတိန်တူလေးမှာတိန်တူဒူထားတဲ့နေရာလေးမှာဒီလိုလေးယူမယ်เนาะ ชิชิลิဒီလိုရွှဲပေးရပါမယ်နော်ဒီလို၃ခုဖြစ်တဲ့အခါမှာငကွင်းကိုအရင်ထုတ်မယ်ဇာငကွင်းကိုထုတ်မယ်ဒီလိုလေးရမှာပါနော်ပြီးတော့ကဏ္ဍကပြောထားသလိုပဲဒီနံပါတ်5နေရာကဒီအကျွန်းလေးနေရာယူသွားတဲ့အတွက်ဒီမှာထိုးရမှာမလို့တော့ပဲเนဒီကနေထိုးရပါမယ် အမရေမဲဒီတင်စီရဲ့အော်တက်တက်ကနခထူထားတဲ့တင်တို့ကိုယူရပါမယ်เนาะဒီလိုဒီလိုယူရပါမယ် အမရေမဲပြီးတော့ဒီလိုလေးယူပါမယ်နော်ဒီလိုလေးဒီမှာအချောင်းလေးတွေပေါ်လာပြီနော် ပြီးတော့ جما တို့ကခဏတောင်ကတင်မကတိန်တူထူနီးနဲ့ထိုးလာပြီးဖြစ်တဲ့အတွက်နောက်တစ်ချုံကတင်ရှိထူနီးနဲ့ထိုးရပါမယ်เนาะတိန်တူတင်ရှိတိန်တူတင်ရှိတစ်လက်စီထိုးသွားရပါမယ်ခုကတင်ရှိထိုးတင်ရှိထိုးမှာဖြစ်တဲ့အတွက်ဖုမီ၃ခုထိုးပြီးတော့လေ့ရပါမယ် တေရှင်တေရှင်ထိုးတဲ့နေရာမှာကအညွန်လေးတွေပေါ့ဆရာမလို့เนาะဒီလိုအကြွန်းလေးတွေပေါ့ဆရာမလို့တဲ့အဲ့အတွက်ဒီဖုန်မီတစ်ခုစီတန်းကိုတိန်တူလေးနဲ့အဆုံးထိထိုးသွားရပါမယ်เนาะ ဒီလိုလေးအ숑ထိထူသွားရပါမယ်နော်။ Okay ညီမတို့အ숑ရော့တော့မယ်နော်။အ숑ရော့ပြီးရွှေရင်ဒီတဒ္ဒမ္မကတိန်ချီထူနီလေးနဲ့ထူသွားရင်နောက်တဒ္ဒမ္မတိန်တူလေးတိန်တူထူနီနဲ့ထူပြီးတော့အကျုံလေးတွေပေါ်ရမှာပါနော်။ တိန်တူထူ नी ထိုးဖို့အတွက်ဖွင့်ပြီးတစ်ချက်ထိုးမယ်ပြီးတော့လက်မယ်เนาะဒီကျွန်မတို့ခဏကထိုးတာဒီဒီအဂျွန်းဒီအဂျွန်း phosphoryate နာမယော့မချင်းတိန်တူလေးနဲ့ထိုးရပါမယ်เนาะဒီမှာဒီနားလေးရော့ပြီးယူရင်ချီကိုအမရစ်မယ် ပြောခနာကထူတာတယ်ဒီဒီအကျွန်းရေအော်ကနေချီကိုရွှဲယူမယ်เนาะနကွင်းကိုအရင်ထုံးမယ်စာနကွင်းကိုထုံးမယ်ပြီးတော့တိန်တူတိန်တူထူနင်းလေးနဲ့ပဲထိုးသွားရပါမယ်เนาะဒီနားလေးရော့ပြီရှူရင်အမရစ်မယ် ဒီအကြံလေးအော်ကနေ့ခြိစလေးကိုရွှဲယူလာမယ်။နှစ်ကွင်းကိုအရင်ထုတ်မယ်။ကျန်တဲ့ကွင်းကိုထုတ်မယ်။ပြီးတော့ဒီအကြံဖော်ထားတဲ့ဒီနှော့ကဖုမေကိုချန်ထားပြီးတော့ဒီဖုမယာနေစထုတ်ရပါမယ်နော်။ အကြီးလူကိုပဲရှက်ထိုးသွားရပါမယ်။ ကားကကျမတို့ကတင်တူတင်တူနဲ့ထိုးရတာဖြစ်တဲ့အတွက်တော့တကြုံမှာတင်ရှိထူနီနဲ့ထိုးရမှာဖြစ်ပါတယ်เนาะဖုမီတုံခုထိုးမယ်ပြီးတော့ ਲੈ ့မယ်ဒီအနောက်ဖက်မှာကအကျွန်းဖို့ဆရာအကျွန်းဖို့ဆရာမလို့တဲ့အတွက်ဒီဖုမီတခုစီတိုင်းကိုတင်တူအာ sorry တင်ရှိလေးနဲ့ထိုးသွားရပါမယ်เนาะဒီလိုမျိုးလေးရပါမယ်ဒီလိုမျိုးဒီကနေတင်ရှိ တိန်ဒူလီနဲ့ထိုးလာရပဲရှင်။ नॉ တ်တဂျောင်းမှာတိန်ရှိထိုးနည်းနဲ့ထိုးပါမယ်ရှင်။အဲ့လိုပုံစံပဲကိုလိုချင်တဲ့အရှိတီရောက်အောင်ထိုးသွားရပါမယ်။တကယ်လို့ကိုကရွှေတော်ပေါ်မှာဒီလိုအဂျောင်းလေးလေးနဲ့ထိုးချင်တယ်ရှင်။ဒီပုံစံလေးနဲ့ထိုးလို့လည်းရပါတယ်နော်။အားလုံးပဲဂျေစုအများကြီးတမားရရှင့်။